အားလုံးပဲမင်္ဂလာပါ။ကွန်ပျူတာအခြေခံတင်ကန်းစာမှာပြန်လည်ကြိုဆိုပါရစေ။ကျွန်တော်ကတော့သင်ကြားပေးသူစန်းတေဦးဖြစ်ပါတယ်။အဲ့တော့မိတ်ဆွေတို့ကိုဒီတစ်ခါမှာကျွန်တော်တို့ MS Paint software လေးကိုအသုံးပြုပြီးမှပုံဆွဲနည်းကိုသင်ကြားပေးမှာဖြစ်ပါတယ်။ဟုတ်နော် MS Paint ပေါ့နော်။အဲ့တော့ရှေ့တင်ကန်းစာမှာ MS Paint ရှာနည်းကိုပြောပြီးပြီ။အဲ့ဒီခါကျရင်အဲ search box မှာအဲ P လို့ရေးလိုက်မယ်ဗျာ။ P လို့ရေးလိုက် Paint တွေ့ပြီဗျာ။အဲ့ကောင်ကိုဖွင့်မယ်။ဖွင့်ယူလိုက်ဒီခါကျရင်ကျွန်တော် Angry Bird ပုံလေးကိုဆွဲပြမယ်။angry bird ပုံဆွဲကျင်နေဆိုကျွန်တော်တို့အတုံးပြအောင်မှာ shape ရဲ့ shape ဆိုတဲ့ box ထဲကကျွန်တော်တို့ဒီဟောပါဘောနော် oval ကိုတုံးမယ်အဲ့တော့ oval လေးကိုတစ်ချက်ကလေးထောင်းမယ်ထောင်းပြီးတော့ရင်ကျွန်တော်ဖိဆွဲမယ်ကိုလိုချင်တဲ့ပုံကိုဖိဆွဲမယ်ဘောနော်ကိုလိုချင်တဲ့အရွယ်ထားစီအရွယ်အစားစီဆွဲလိုက်နော်ဆွဲပြီးတော့ရင်ကျွန်တော်တရီကန်လေးပြန်ယူမယ်တရီကန်လေးပြန်ယူပြီးတော့တရီကန်ကိုနှစ်ခန်းဆွဲမှဖြစ်တဲ့တက်ဒီလိုလေးဆွဲမယ်ဘောနော်အဲအဲ့လိုလေးဆဲမယ်ပြီးရင်မျက်စိတွေရောထားရအောင်မှာဖြစ်တဲ့အတွက်သူ့ကိုဒီလိုလေးနေရာချိန်မယ်ဗျာနေရာချိန်ပြီးတော့ပြီဆိုကျွန်တော်တို့မြင်းကွေးလေးကိုပြန်ယူမယ်မြင်းကွေးကို CURV cup လို့ခေါ်အဲ့ကောင်တစ်ချက်ထောင်းเนาะထောင်းပြီးတော့ပြီဆိုရင်ကျွန်တော်တို့ဒီရဲ့ဗဇက်နာကနေဖြီးပြီးတော့ရင်ကျွန်တော်တို့ဒီဘက်စဝိုင်းနာကိုဖြီးပြီးတော့အလဲကောင်ကနေကျွန်တော်တို့ဒီလိုလေးဆွဲချပြီးရင်အဲ့နားမှာတစ်ချက်ပြန်ထောင်းအဲ့ဆိုရင်ရပြီเนาะရပြီဆိုဒီခါကျရင်ကျွန်တော်တို့မှန်ဘလူးကိုယူရမယ် TOOS တိုးထဲကမှန်ဘလူးကိုယူရမယ်မှန်ဘလူးကိုယူပြီးတော့ရင်ဒီနှခမ်းနှောက်ကိုတစ်ချက်ထောက်နှခမ်းနှောက်ကိုတစ်ချက်ထောက်နှခမ်းနှောက်တစ်ချက်ထောက်နှခမ်းနှောက်တရပြီရပြီဆိုရင်ကျွန်တော်တို့ခဲပြက်လေးကိုယူမယ် erase ခဲပြက်ကိုယူပြီးတော့ရင်ဒီကောင်ကိုဖြတ်မယ် okay ရပြီဖြတ်ပြီးတော့ဆိုကျွန်တော်တို့ဒီကျွန်တော်ရဲ့ mouse ကိုကြည့်ညာဘက်အောက်ခြေကိုတွားမယ်ညာဘက်အောက်ခြေမှာ100ရာခိုင်900ရာခိုင်နှုန်းကိုအဲ့ဒါကို minus နှိပ်မယ်နော် zoom out လုပ်မယ် minus နှိပ်မယ်100ရာခိုင်နှုန်းထားမယ်โอเคတရားကတော့ရပြီဆိုရဒီကောင်ကိုပြန်ဆွဲမယ်ဒီကောင်အပေါ်ပြန်ဆွဲမယ်အဲဆိုရင်ကျွန်တော်ရအဲ့တော့မျက်စိဆွဲမယ်မျက်စိဆွဲမယ်ဆိုရင် oval ပဲပြန်ယူမယ်ဒီကနေကျွန်တော်တို့အဲဒီလိုလေးဖြစ်မယ်ပေါ့နော်အဲ့တော့ mouse နဲ့ရွှေ့ရတာအဆင်မပြေ mouse နဲ့ရွှေ့ရမယ်ဆိုတော့ keyboard ကနေရွှေ့မယ် keyboard ကနေ arrow key လေးနဲ့โอเคရပြီเนาะ arrow key နဲ့နှိပ်လိုက်ပြီနှိပ်လိုက်တော့နောက်ထပ်မျက်စိတစ်လုံးထပ်ဆွဲမယ်โอเคအဲ့ကောင်လည်းကျွန်တော် arrow key နဲ့ပဲချိန်လိုက်တော့ရပြီเนาะရပြီဆိုရင်ကျွန်တော်အဲ့အထဲထဲမှာအမဲဆက်လေးဆွဲရမယ်အဲ့တော့နောက်ထပ် oval တစ်ခုအဲ့အထဲဆွဲရမယ်โอเคအဲ့ကောင်ကိုကျွန်တော်တို့โอเคရပြီเนาะရပြီဆိုကျွန်တော်တို့ဘာလိုအပ်လဲဆိုတော့ angry bird ဆိုတဲ့အတိုင်းမျက်ခုံးမွေးလိုရတယ်အဲ့တော့ကျွန်တော်4000ဆွဲမယ်မျက်ခုံးမွေးဆွဲမှာဖြစ်တဲ့4000ယူပြီးရင်ဖြီးပြီးမှဆွဲပါเนาะနောက်ထပ်4000ယူဖြီးပြီးမှဆွဲအဲမြင်းလေးတော့မဟုတ်မြင်းဖြောင်းပြောတာမြင်းဖြောင်းโอเคโอเคရပြီเนาะအဲဒီဘက်ကိုလည်းအော် sorry ထားโอเคရပြီဆိုရင်ဒီမှာနောက်ထပ်မြခုံးဝေးထပ်ဆွဲမယ်မြခုံးဝေးထပ်ဆွဲเนาะโอเคမြခုံးဝေးထပ်ဆွဲအဲမြခုံးဝေးတူအောင်ဆွဲเนาะโอเคမြခုံးဝေးရပြီမြခုံးဝေးရပြီဆိုကျွန်တော်ဗာကြံသေးလဲဆိုCRV cup ဆိုမြင်းကွေးလေးယူမှာသူရ1 byte ဆွဲပေးရမှာဖြစ်တဲ့အတွက်ကျွန်တော် 1 byte ကိုအဆင်ပြေတော့လေးချိန်မယ်ပေါ့နော် Okay ရအောင်တစ်ချက်ထောက် Okay အဲ့ဒါပြီးကျွန်တော်ဘာလိုအပ်လဲကျွန်တော်တို့ amount လိုအပ်တယ် amount ကိုတော့ကျွန်တော် cup နဲ့ပဲဆွဲမယ်အဲ Okay ရပြီအဲပြီးရင် Okay ရပြီ amount တစ်ခုရပြီโอเคအမောက်ရရအဲ့ဒါမလိုဘူးเนาะပြန်ဖြတ်လိုက်โอเคအမောက်ပြန်ဆွဲမယ်โอเคရပြီဆိုတော့အမောက်ကိုဆွဲရမယ်ဗောနော်အမောက်ကိုဆွဲရမယ်နည်းနည်းစိတ်ချပြီးတော့လိုရတယ်ကျွန်တော် mouse ကအဲโอเคရပြီကျွန်တော်ပုံဆွဲအခါကျရင်ဘာလိုရတယ်လဲဆိုရင်ဟိုပါဗောအာဂျာမာဟာနေတာမျိုးကြီးမဖြစ်အောင်ဆွဲရမယ်အဲ့ဒါမှအယောင်ထည့်လိုက်အောင်โอเคကျွန်တော်အမောက်လဲဆွဲပြီးတော့အမောက်ဆွဲပြီးတော့ကျွန်တော်ဖြင်းပြီးဆွဲရမယ်ဖြင်းပြီးကိုကျတော့မြင်းဖြောင်းနေပဲဒီလိုဆွဲလိုက်ရမယ်အဲဟုတ်ပြီနော်မြင်းဖြောင်းနေပဲဆွဲလိုက်ရမယ်ဖြင်းပြီးကိုโอเคရပြီအဲ့လိုပဲဆွဲလိုက်ရမယ်နော်โอเคရပြီโอเคရပြီโอเคရပြီအဲ့ဒါပြီကျွန်တော် brush ကိုယူမယ် brush ကိုယူတော့ကျွန်တော်တို့က brush နဲ့ဒီကောင်ကို paint brush နဲ့ paint ပါနော်အ
อาวีดอนยายบ่อาวีดอนเราจะบ่ายูเลยส่วนกาลาบงนี่ยูเมอแมยองยูเมญะคงมวยโฉเมบ่เนาะญะคงมวยแมยองโฉเมญะสีแลกาวแมยองโฉเมโอเคพี่เห็นพิมพ์อยู่แมยองโฉเมโอเคอาวีดอนเราอณียองเปลี่ยนอยู่ยูมาโกโลโหอณียองโฉเมบ่เนาะโกโลอณียองโฉเมไบโกรออภิยองท้าเมดิอมอกโกแลอณียองsorry อมอกโกแลอณียองโฉเมพี่ด้วยนักข่าวเราอวายองเชียมนักข่าวอวายองเชียเช่นดีอวายตรงแล้วเนาะถามหัวเลยจะเนาะดีเอาก็อวายเลยตรงละโอเคแล้วส่วนพี่ด้วยพี่ด้วยพี่ด้วยดีไฟเซฟเราเลยใหญ่เนาะแล้วดีเวทีงานจะตีเราแบบแองกรีบเราบอกสวยนี้เฉยๆเลยได้เราจีว่า